ါရှင်အတစ်နျူးချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်နောက်ဆုံးရသတင်းတွေကတော့ကင်းပြည်နယ်တွင်စစ်တပ်ကတိုက်လေယာဉ်များပြားမှားရုံပုံချက်ဖြင့်စစ်သား12ဦးသေဆုံးကင်းနီတပ်သား2ဦးလည်းပုံထိမှန်ချဆုံးပြီး9ဦးထဏ်ရာရတဲ့သတင်းကြောင့်အခုပထမဆုံးသတင်းတစ်ပုဒ်အနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်ကင်းနီပြည်နယ်တွင်စစ်ဖက်စစ်ကောင်စီတပ်ကတိုက်လေယာဉ်များပြားပုံချက်ရာတွင်၎င်းရဲ့တပ်ပေါ်မှားရုံပုံချက်မိတာကြောင့်စစ်သား12ဦးသေဆုံးခဲ့ကြောင်းထိုင်း PBS သတင်းကားသတင်းဖော်ပြပါရယ်ဩဂတ်စတာ9ရက်နေ့တွင်စစ်တပ်ကတိုက်လေယာဉ်3စီးနှင့်ထိုင်းမြန်မာနယ်စပ်ရှိကင်းနီတမရော KA နှင့် KNDF စခန်းများကိုပုံချဲတိုက်ခဲ့ခဲ့ကြောင်းရင်းသို့ပုံချဲတိုက်ခဲ့မှုကြောင့်ကင်းနီတပ်သား2ဦးကြာဆုံးခဲ့ရပြီးတပ်သား9ဦးထိခိုက်ဒဏ်ရာရရှိကြောင်းဒဏ်ရာရရှိတဲ့ကင်းနီတပ်သားများကိုထိုင်းမြန်မာနယ်စပ်ကိုဖျက်ချော၍ထိုင်းနိုင်ငံတွင်စေဝါကူတာမှုခံယူလျက်ရှိကြောင်းသတင်းကားဆိုပါရယ်စစ်ကောင်စီကကင်းနီတပ်စခန်းများကိုလေယာဉ်ဖြင့်ပုံချက်ရာတွင်၎င်းစစ်တပ်စခန်းများကိုမှားယွင်းကျဲချမိ၍စစ်သား12ဦးသေဆုံးခဲ့ပြီးအများပြားဒဏ်ရာရရှိကြောင်းလည်းသိရပါသည်။ဩဂတ်စတာ9ရက်နေ့ကဖြစ်ပွားခဲ့သောတိုက်ပွဲတွင် KNU တပ်ဖွဲ့များကကင်းနီတော်လှန်ရေးတပ်ဖွဲ့များနှင့်အတူမြမစစ်ကောင်စီတပ်ကိုဗူးရဲတိုက်ခိုက်ခဲ့ကြောင်းမြမစံဖက်စစ်ကောင်စီတပ်ကလည်းကင်းနီတပ်များသိမ်းယူသွားတဲ့ထိုင်းမြမနယ်စပ်ရှိနေသောစောင့်စခန်းများကိုပြန်လည်ရရှိထိုးစစ်ဆင်လျက်ရှိကြောင်းလည်းသိရပါသည်။လက်ရှိတွင်မြမစစ်တပ်မှစစ်သားအင်အား300ဟာတန်လွင်မြစ်ကိုဖြတ်ကျော်ရင်ဆုံးရှုံးသွားတဲ့မြမစစ်တပ်ရဲ့စခန်းများကိုပြန်လည်ရရှိတိုက်ခိုက်နေကြောင်းနောက်ထပ်မြမစစ်တပ်မှအင်အား300မှလည်းတန်လွင်မြစ်ကိုဖြတ်ကျော်ရန်ပြင်ဆင်နေကြောင်းကင်းနီတပ်များကိုလုံရင်ပြင်ထိုးစစ်ဆင်နေကြောင်းလည်းသိရှိရပါသည်။ဩဂတ်စတာ9ရက်နေ့တိုက်ပွဲတွင်နှစ်ဖက်ပစ်ခတ်တပ်များနဲ့ပောက်ကွဲတပ်များကိုထိုင်းမြန်မာနယ်စပ်ထိုင်းမဲချမ်းမှစားနေရပြီးထိုင်းများပြားဆိုရင်စွာဖြင့်နေများမှစစ်ပေးဆောင်နေရကြောင်းထိုင်းမဲချမ်းဟူကင်းနီပစံမှစစ်ပေးကြောင်း3,886ဦးထွက်ပြေးတင်ဆောင်လာပြီးစစ်ဘေးကြောင်စခန်း5ခုတွင်ခိုးလုံနေကြကြောင်းလည်းသိရှိရပါသည်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းကတော့ဖားကန်မြို့နယ်တွင်ထိုက်ပွဲကြီးကြဲဖြစ်နေပြီးလက်နက်ကြီးပစ်ခတ်သံများစုညံ့နေတဲ့သတင်းကြောင်းကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါသည်။ကချင်ပြည်နယ်ဖားကန်မြို့နယ်တွင်ရှင်းနေနေပိုင်းစစ်ကောင်စီတပ်များနှင့် KAI တပ်များကြားထိုက်ပွဲကြီးကြဲဖြစ်နေပြီးလက်နက်ကြီးပစ်ခတ်သံများစုညံ့နေကြောင်းဖားကန်မြို့ပြည်သူများကဇန်ကုန်ခေတ်သတင်းဌာနထံသို့ပြောကြားပါသည်။ဩဂတ်စတာ9ရက်နေ့နံနက်9နာရီခွဲချိန်မှစတင်ပြီးဖားကန်မြို့နယ်နမ်မော်ဘက်တွင်တိုက်ပွဲဖြစ်ပွားခြင်းဖြစ်ပြီးလက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်သံများချရာကြောင်းလက်ရှိချိန်တွင်ပစ်ခတ်သံများမရက်သေးပဲဆက်တိုက်ကြနေရကြောင်းဒေသပြည်သူတို့ကပြောကြားပါသည်မနက်9နာရီခွဲကတည်းကပြင်နေကြသည်ဇက်တိုက်လက်နက်ကြီးသံတွေရောလက်နက်ငယ်သံတွေရောတညံ့ညံ့လို့ဖားကန်မြို့ဒေသပြည်သူတွေကပြောကြားပါသည်ဖားကန်မြို့နယ်မမုံဆံမြချေရွာမှပြည်သူတွေကလည်းရှင်နေနဲ့ဆောပိုင်းမှာလက်ရှိချိန်ဒီပြစ်ခတ်တမ်းများချနေရတာကြောင့်ပြည်သူများဆိုရင်ထိတ်လန့်နေကြတယ်လို့ဆိုပါတယ်။ဘယ်ကနေဘယ်ကိုပြစ်တာလဲတော့အတိအကျမသိဘူး။ခေါင်းပေါ်ကနေလက်နဲ့ကြီးကြီးကြောကြောသွားတယ်။မနဲ့မလေးငင်ကလေးဟာချနေရတဲ့ခုချိန်ထိပဲ။ကျွန်တော်တို့ဈေးကနေဖားကန်ကို15မိနစ်မိနစ်20လောက်ပဲသွားရတယ်။လက်နဲ့ကြီးတန်းကလည်းမော်ဘက်ကလာနေတာလို့မမုံဆံပြတ်ကြေးရွာသားတူကဆွေးများပါတယ်။ကချင်ပြည်နယ်ဖားကန်မြို့နယ်တွင်စစ်ကောင်စီတပ်များနဲ့KIBD ရဲ့တပ်များကတိုက်ပွဲများမကြာခဏဖြစ်ပွားလေးရှိပြီးစစ်ကောင်စီတပ်ကထိနာတိုင်းတိုက်လေယာဉ်များရဲအများပြည်လေးကြောင့်တိုက်ခိုက်မှုများလုံဆောင်လေးရှိကြောင်းလည်းသိရှိရပါသည်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းကတော့မြေမြူရီမူရီစေဝါအသုံးမျိုးနာနဲ့မာဂျူရီ KTV ကိုဝန်ခံရာဆေးရစီများနဲ့ခရိုနီများပါဝင်လူ50ကျော်ဖမ်းမိဗိုလ်မှူးနဲ့ဗိုလ်ကြီးများကိုရွှေညံ့မရှိပြန်လွတ်ပြီးခရိုနီများကိုမူငွေညှိရပြန်လုပ်ပေးတဲ့တင်ကြောင်အကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။တနင်္လာရီတိုင်းမြို့တွင်မူရင်းစေဝါအသုံးမျိုးနိုင်တဲ့မာဂျူရီ KTV ကိုဇေဒပွဲဝင်ကဝင်ရောက်ဖန်စီရဆေးရစီများနဲ့ခရိုနီများပါဝင်လူ50ကျော်ကိုဖမ်းမိတော့လေဆေးရစီများချင်းချင်းဖြစ်နေရပြန်လုပ်ပေးလိုက်ပြီးခရိုနီများကိုငွေညှိထောင်ခံပြီးမှပြန်လုပ်ပေးလိုက်ကြောင်းသိရှိရပါတယ်။ဇူလိုင်လဒုတိယပတ်တွင်စစ်တပ်နှင့်နှိစက်တင်ငွေကြေးချမ်းသာသူများပိုင်ဆိုင်သောမြေမြို့စပါးရွှေဝါလမ်းမကြီးရှိမာဂျူရီ KTV ကိုရဲတပ်ကဝင်ရောက်ဖမ်းဆီးခဲ့ကြောင်းမွေးရစေဝါတုံးမီကာမပြောပါနေသောကံယိုတိုင်းတိုင်းစထာနာချုပ်တိုင်းယုံစစ်တိုင်းမူရဲ့ကိုရရာစီဘိုးမူထက်မြက်နိုင်ဘိုးမူဟောင်းခိုင်ဦးအခြားဘိုးမူတဲဦးဘိုးကြီးတဲဦးမြေမြို့တထေးဝင်းလင်းဝင်းနိုင်တဲ့အပေါင်းအသင်းများပါဝင်လူ50ကျော်ကိုဖမ်းဆီးရရှိခဲ့ကြောင်းလည်းသိရှိရပါသည်မာဂျူရီ KTV ဟိုင်းကန်ဇဲမှုခမောင်းဆွေဦးစီးဖွဲ့မွေးရတဲ့ဖွဲ့ဇဲအုပ်ထွန်းထွန်းနိုင်ဖွဲ့ရဲတရင်မေးတွေရေပုံနေမြေအုပ်ချုပ်ရေးမှုဖွဲ့ရေပုံနေမြေပြည်သူစေပြူစောတီနဲ့စစ်တပ်အထူးဖွဲ့တွေကဝင်ဖမ်းတာမွေးရစေဝါဤ69လုံးကေထုတ်တရားကိုဖမ်းမိတယ်ဆိုပြီးသတင်းထုတ်တယ်အမှန်ကဒီထက်ပိုများတယ်က
ဖန်စီရမိတဲ့သူတွေဟာဆေးရရှိတွေခရိုနီတွေကိုပြန်လွတ်ပေးတယ်။မန်းနေစာကိုတော့ရောင်ပြဖန်ထားတယ်လို့ဆေးဘက်သတင်းမြစ်ကပြောကြပါတယ်။မွေးရေးဆေးဝါးများဖန်စီရရှိခဲ့တဲ့မာကျူရီကတီဗီဟာယာယီခတာများပိတ်ထားခဲ့ပြီးယခုဩဂတ်လ3ရက်မှာပြန်လည်ဖွင့်လှစ်နေပြီဖြစ်ကြောင်း မာကျူရီကတီဗီကိုမြေမျိုးစီဝါရေးသမားတအုပ်ဖြစ်တဲ့ရွှေချင်းတိမင်းလျက်စီပစ္စည်းဆိုင်ပိုင်ချင်းထိုင်းနိုင်ငံသားတအုပ်နဲ့စစ်ဖက်အရာရှိတို့ပူးပေါင်းတည်ထောင်ထားခြင်းဖြစ်ကြောင်းလည်းသိရှိရပါတယ်။မြေမျိုးစီကတီဗီကမွေးရေးဆေးဝါးဟိုင်းငံများပြားပေါ်ပေါက်နေပြီးရွှေကတီဗီမြောက်စစ်တပ်နဲ့ဆက်နွယ်နေတဲ့စီဝါရေးသမားများပိုင်ဆိုင်ကြကပုံမှန်အဖြစ်ရဲတပ်ဖွဲ့ကဖမ်းဆီးခြင်းမရ
ကျောင်းတော်ကမြို့နယ်တွင်တိုက်ပွဲဖြစ်ပွားပြီးစစ်သားလေးဦးသေဆုံးနေတဲ့တွင်ကြောင်းအားကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ပဲခူးတိုင်းဖြူမြို့နယ်ကြီးစစ်သားမျိုးကိုတရားကေကိုစနိုက်ပါဖြစ်ပစ်ခဲ့ရစစ်သားတအုပ်သေဆုံးခဲ့ကြောင်း KNLA နဲ့ယူမစစ်ကြောင်းနေဘူပါဖွဲ့ကစနိုက်ပါဖြစ်ခဲ့တိုက်ခဲ့ရာစစ်သားတအုပ်သေဆုံးခဲ့ကြောင်းသိရပါတယ်။ထို့ပြင်ပဲခူးတိုင်းကျောက်တကားမြို့နယ်တမင်ကုန်းကျေးရွာတွင်ဝင်ရောက်လာတဲ့ဂျပန်စစ်တပ်နှင့်ထော်လန့်ရဲတပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးစစ်သားလေးဦးသေဆုံးခဲ့ကြောင်း ကျောင်းသားမျိုးနေပြည်သူကာဝေးတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်သားလေးဦးသေဆုံးတာလေးဦးပြင်းထန်စွာဒဏ်ရာရရှိခဲ့ကြောင်းလည်းသိရပါတယ်။ရင်းနှီးမိုးလဲသုံးနာရီခန့်တွင်ကျောင်းသားမျိုးတရေကုန်းနှင့်တဆွဲထားတဲ့ဂျပန်စစ်တပ်၏ခလာယာ230လေးပိန်းစလုံးတာပါကာမှတမင်ငုံချေဝါကိုလက်နက်ကြီးများဖြင့်ချက်ပေါင်းများစွာပစ်ခတ်ခဲ့ကာတမင်ငုံချေဝါရှိနေတလုံးမိုးချာယာပောက်ခွဲခဲ
ye pawin yet ti jet 6 ye NUCC ne NUG thop yan ne tadin chaw a go selet tin set pe ma phit par de amyo ta nyin nyoe ye timing gan kaung si NUCC ne amyo ta nyin nyoe ye so ya NUG ro ga sit tet naing gan ye ma pawin mu thara song tet ye pawin naing gan ye tabor da yet ti jet 6 shoe go augusta 6 ye ti kine ma thop yan ma de Sigalia, timing a tie when you draws us to dinner drinking beer, bowing, then a young lady people love you now. Sulana don't say the anima, and you see seen it and you see Roja, a true seaway to my body. Eddie seaway the Kulu, Nanga the Botay, a teacher, Chayago Bureto Bian like Dava. Tea, teacher Drema, then a guy to lay her. Anna Sinsen goes a lesson that she may also do Bian Lema whole day. Federal democracy bidang suci sahaja. Saya nak tanya lihat ane, setaya nanya ini apa awak pada ni mulu? Tara sahaja cuci ini. Soya si man kawan mulu, sienna masih lain abi. Tiba yang kawan ini tawin gubet tanya me, tanya nak lumiu bahasa apa awak ni? Federal bidang suci demro di tawin ru apa awak mari? Ini bi, dua kau ini coba mulu, saya aje mulu, dua tamu ni baju lo ni aje mulu, lumiu tahu tapi muri ni pada bi. Tiap yang tamu yasi, federal demokrasi bilang tu disawi. Nasib pernah yau dari, subang kau samu ne selesai sawi ye. Kita seni depan le ini menjago. Lalu sila berani kencing juga masuk, cepat datang ni beri rupi pare. Selebi desa bimetrin cawangaro, kecil mina usik kau si cilen sejamu tu naik ne trin cawangu selebi desa bimap cipare. Kecil mina usik kau si temyaga. Lecau ni lelaki jadi gantung mutai ni lelu, kian ini sebenarnya ane ni sedunia tengah dia awari. Tengah jodoh tu sesen tai ni le sekarang si temian ini, cukup cini, cilen sejauh tu naji masih dehu. Kian ini objeknya apa ku, pemuzi nabu gantung mereka ku biasa awari. Aku tai boleh garo, kian ini cara jago payso jenap cina ini lelu tengah pare. Cilen ane tu lara gu matu ya awu, atakah mimbem ya lula. Kian ini sebab hari itu tengah ni lala suraro. Sebab ayah cia ma balu baca awal ini, sekarang si tepoi wemya, kecil muda lumia ini temro, kian ini thana jauh cia lain sani si cia amnya wemya tersuai thawal ini, sekarang si tepoi wemya ni ne, kian ini thana jauh cia lain samiu ni, ayat tan jemanya aku utiwi, dan aji jemu mian jauh tiga mian sirelu di tangan mian tengah ni tiawal ini, sekarang si temnya nyadi tan,
كييني شمبيني شمبيني كييني روليني نيانا تبويميا سنويني عراجا كتشمبا كولا نجي تا اقوني عزيم تدلو سيدي ابوجي سيوغا تودا باري تشوفا دريما سيكاسيغا تشوري ري بجيب تريغو تومي لويا شيداني راتوياري لايزا هوميا تريني بيسيري نمشاتي نتالا ويلو نعم علي ميلو بيزاوري سولانا تويني ما ساديغا يكوشيني ကိုင်းနေစကောင်းစီတက်တို့ကြားတက်ပွဲများကြောင့်တရာကြောကြားစီပြီးရှောင်းနေရတယ်နတ်ဆိုင်ရဲ့စေချောင်းပြည်သူများကိုလက်တလုံးတွင်ခရီးရန်တင်တော်ကလွယ်တဲ့ဆောင်ရည်ကိုကုညီဆောင်ရွက်ပေးလျက်ရှိတယ်လို့ဆိုပါတယ်ဒီကနေ့6လတွင်စကောင်းစီတက်ရဲ့လက်နက်ကြီးပစ်ကူမှုနဲ့ထေချောင်းတိုက်ခိုက်မှုတို့ကြောင့်ကချင်ပြည်နယ်တွင်ရတပ်ပြည်သူ20ကျော်ကတေဆုံးခဲ့တယ်လို့စစ်တမ်းကောက်ယူသူများကထုတ်ပြန်ထားတာ
်ရှင်။